တိလေးတတိလေးအဲမောတရားတရားတွေရှိဖို့အရေးကြီးဘူးလားကြီးပါတယ်ကြီးကြီးတယ်တော့တရားစံတော်တွေတွေ့တဲ့တွေကတရားတွေကိုနားပြီးတဲ့တွေကစာပြီးတော့မှတရားတရားရှိတဲ့လူတွေဖြစ်ဖို့ဒီယောဂလာဗုဒ္ဓဘာသာကိုဝင်နေပညာဗုဒ္ဓဘာသာတွေဖြစ်နေဖို့ဘာဗုဒ္ဓဘာသာလဲပညာဗုဒ္ဓဘာသာဒီကိုယ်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 ရဲ့ဆိုတာကိုဝင်နေအတိတတိနေဘာလို့တကယ်လို့ရင်တကယ်ရမှာမလို့ရင်တော့မရဘူးဘုန်းကြီးတို့အရင်ဆုံးကဒီနေရာကြီးဆိုလို့စီစတင်ဖို့ကရှုပ်ဖို့ကျင်နေအောက်ကမှာငါးဒီရောငွေဒီရောပြေးနေတာဟုတ်လားကဲစတဲ့တာဒါလည်းပုံပြပြပြတော့မှကြောက်တယ်ကြီးဖြစ်လာတယ်နေရာကဏ္ဍတွေဖြစ်လာတယ်ဘုန်းကြီးတို့စားကြတော့ရှိဟုတ်လားဘာမှလည်းမဖြစ်ဟုတ်လားဘာလဲဟိုအဋ္ဌကံနဲ့ကိုဘုန်းကြီးကဟုတ်လားအဋ္ဌကံနဲ့စာတဲ့နားဘာလို့စာတဲ့ကြောင်းဖတ်ဘူးလဲဒေရီဆရာတော်ကြီးရေးခဲ့ဒေရီဆရာတော်ကြီးကတကယ်အနစ်သာရရှိဆရာတော်ကြီးရေးတဲ့စာရဲ့အနစ်သာရရှိရှိတန်ဖိုးတည်တည်ဘုရားဘာသာတွေအတွက်သာသနာအတွက်ဘာသာအတွက်လူမျိုးတွေအတွက်ရေးခဲ့တာဆရာတော်ကြီးကမက္ကာရာလောပဘာလဲမက္ကာရာလောပတိသာမတက်တာမပြေတာမရှိဘူးဆရာတော်ကြီးအင်းတွေကဆွဲရိုးတော့ဘုရားတချေတွေပါရေးတိုင်းဒီတွေ့ဟောလားရိုးတော့သာသနာပြုခဲ့တာကျမ်းပေါင်းတရားတော်ရေးတာကျမ်းပေါင်းဘယ်လောက်ရေးရလဲတရားတော်ပါဘုရားတို့ဆိုတော့ဘုရားဆုံးချောင်းချောင်းပြည့်စုံတယ်ဆိုတာဘုရားဆယ်ဦးဆယ်ကောင်းအောင်ရဟုတ်လားတရားတော်ရေးခဲ့တယ်ဒါကမှလူမျိုးအသိတွေပြေးအဲ့ဒီဆရာတော်ကြီးရဲ့စာရကြောင်းကိုဖတ်ဖို့တော့ပုံစံဘောဝတန်တရားအဆက်ဆက်ကတာဂျွန်မယာဂျွန်တွေလုံပြီးတော့မှစီးပွားတွေရှာခဲ့တယ်ဒါတွေအတွင်းမယာတွေအတွင်းဂျွန်ခံပြီးတော့မှပင်းဆက်ပြီးတော့မှဘောဝတန်တရားမှခြေလဲခဲ့ရတဲ့ဘောဝတွေမြေကြီးတွင်နေတော့ငါအခုအသိဉာဏ်ရှိတဲ့လူတယောက်ဖြစ်လာပြီးသာသနာကြီးတွေလည်းတွေ့နေပြီသာသနာ့မှာယဟန်တန်ခါရေလူနဲ့ဖြစ်လာရပြီဒီအချိန်မှစာပြီးတော့မှငါသားဂျုံမရဂျုံလို့တော့ဘူးဖျားဂျုံကြောင်းဂျုံလို့တော့ဒါလို့တော့လေဖျားဂျုံကြောင်းဂျုံကြောင်းဂျုံတန်ခါဂျုံလို့တော့မယ်ဒါတော့ရတူလူဆုံးပြတောင်းလိုက်ပြစမ်းနေတာလားရှိလိုက်ပြစမ်းဟုတ်လားငါသားဂျုံမရဂျုံဘဝတည်းအဆက်ဆက်လုံးခဲ့တာမရှင်မတွေ့နိုင်တော့ဘူးပြီးပြီခုမှအတိဉာဏ်ကြီးတဲ့လူတယောက်ဖြစ်ပြီးဘုရားသဒ္ဒနာနဲ့လည်းကြုံဘုရားသဒ္ဒနာနဲ့ပါလေလူဖြစ်ရပြီးဉာဏ်တန်ခါရလို့ဖြစ်လာတဲ့အချိန်ကစပြီးတော့မှငါအခုချိန်ကစပြီးတော့မှငါရဲ့ဘဝကြီးတစ်ခုလုံးကိုသဒ္ဒနာအတွက်ဘုရားအတွက်တန်ခါအတွက်ဘုရားကြောင့်ကြောင်းကြောင်းတန်ခါကြုံလို့ပဲဆိုပြီးတော့မှဘုံရွာတစ်ပြို့လုံးတော်ရည်ရင်ချစ်နေစီနေလက်ဘုံကြီးကြောင့်ဝင်ပြီးပွားပြီးတော့အင်္ဒါရင်စစ်ဒီလိုဖြစ်ဘုတ်တယ်သူတော့အပေါင်းများကြီးကျွန်တော်ရပြီအဲ့တော့ဘုရားကလည်းမြေသာအင်းတရားထားတော့ပါကြရဲ့ဆရာတော်ဘုရားကိုလည်းတော့ကဲသူဒီကျဲဆရာစာပေမှာလည်းဒီဒီကျဲရှင်းနာလေးမှာလည်းဒီဒီကျဲသူတို့အောင်ဆိုတဲ့ဆရာတော်ကြီးကအိတာရင်စင်းဒီဦးရဲ့လာပြည့်တယ်ဒီကြောင်းတဲ့ဒီစီးတွေလာလဲတယ်ဆိုတော့ဘုရားကလည်းရတော့တက်ပါတော့ကျော်အရှင်မယားတို့သူ့ကိုတကယ်တန်ဖိုးထားတယ်ဆိုရင်သူရှိသားတဲ့ရည်တွေကိုသုံးဆောင်ပါခင်ဗျာသူစေထားတဲ့ကုလီတွေကိုတက်ပါခင်ဗျာသူလဲထားတဲ့ညီတော်မှာရှောက်ပါခင်ဗျာသူ့ကိုလုပ်ပြန်ပေးဆရာတော်ကြီးကလည်းကျွန်တော်ကလည်းအားကြီးကြောင်းလို့ဖြစ်သူ့ကိုလုပ်ပြန်ပေးအဲ့တော့အဲ့ဒီချိန်မှာမြန်မာနိုင်ငံတော့အကြီးကြီးဆိုင်တာအလေယောဂကတ်ဝမ်ယောဂကတ်ဟုတ်ကဲ့ဒီလိုလေဒီတော့ဘာကြီးလဲဆက်တယ်ဘာရောဘာကြီးလဲဆက်တယ်မိုးခေါင်ရေရှားတဲ့တက်တယ်ဖြစ်တယ်မိုးရေမြွာဘူးရေရေရှားရေရေရှားဆက်လို့မရအဲ့တော့ဆရာတော်ကြီးကသူရှိထားတဲ့ဝတ်တွေကိုသစ္စာဆိုသူကြည့်လာတဲ့ဝတ်တွေကိုသစ္စာသစ္စာဆိုတဲ့ငါနေတယ်ပြည့်အများဖရာကျွန်းကြောင်းကျွန်းအဖြစ်တန်ခါအကျွန်းဖြစ်ပြီးပြီတန်ခါမှာကြောင်းတဲ့ဒီကိုလိုက်ပြီးတော့မှရေဖြည်ရတဲ့စွမ်းအားကြောင့်လည်းကောင်းသူများမလုပ်ချင်တဲ့အင်းသားဆေးတဲ့ကုတ်ဒီဆေးတဲ့အလုပ်တွေကိုဆေးခဲ့တဲ့ဝေဃာဝက်စာကုတူတွေကြောင်းကြောင့်လကောင်းတပြည့်စည်းလဲခဲ့တဲ့ကုတူတွေကြောင့်လကောင်းဒီဘိုးပေါင်းရေးရှားပြီးတော့မှဒေါပိတ်တန်ကသက်ဆက်နေတဲ့မြန်မာနိုင်ငံဒီဘိုးချစ်ချင်းဇွာပါတယ်သူမြင်နေတာနဲ့ဘိုးတိုင်းမှာမြောက်ဆုံးဘိုးတိုင်းကြွဘိုးတိုင်းမှာနေ
也功德三路的亚路镇啊，下路去转五里环镇是路亚的，下路去二路一线那边北，切恰哪呢？五里环恰好了，一山酸啊，一大酸啊，公路里也酸啊。给老爷子给骗，老爷骗忙了。这个哪是啊？老骗我，人家等你等你孙子太，你是我的东台到对岸，也没出这个门叫我娃叫的嘛。谁瞧你？人工嘛，不认真的。有没有骗没？在这哪里得到没？地里才到你这，人工啊不着，你白老家三年，白老家。到了，我估计有。